မင်္ဂလာပါခင်ဗျာဒီနေ့ဇူလိုင်လ30ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကကောင်းတော့ရာရာတွေကိုထုတ်နှုတ်ဖတ်ကြားမယ်အစီအစဉ်ပထမပိုင်းကိုတင်ဆက်မှာပဲဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်ကိုပေါင်းနဲ့အတူကျွန်တော်မြတ်သူအောင်တို့ကတင်ဆက်ပေးပါပါဟုတ်ကဲ့ကိုမြတ်သူအောင်ဒီနေ့ကျွန်တော်ထုံးစံအတိုင်းညနေဖုန်းသတင်းတွေကရွေးချယ်ထားတာလေးတွေဖတ်ပြပေးပါဦးဒီနေ့တော့နည်းနည်းကျွန်တော်တို့တစ်ခါမှမဖတ်ဘူးသေးရဲ့ဟိုထူးထူးခြားခြားပေါ့ဟုတ်ကဲ့ဒီမှာအလင်းသတင်းစင်တွေကပေါ့ဟုတ်ကဲ့အမိတ်ကြီးညာချက်နှစ်ခုကိုကျွန်တော်ဖတ်ပြပေးပါမယ်ဟုတ်ကဲ့ပြည်တော်စုဝင်ကြီးများဂျာဒူမနှုတ်ထွက်ခွင့်ပြုပြည်တော်စုသမရမြန်မာနိုင်ငံတော်နိုင်ငံတော်သမရယုံအမိတ်အမှတ်စက်ခွန်မြင်းဆောင်2014 1386ခုနှစ်ဝါကောင်လာဇန်3ရက်2014ခုနှစ်ဇူလိုင်လ29ရက်ပြည်တော်စုဝင်ကြီးများဂျာဒူမနှုတ်ထွက်ခွင့်ပြုခြင်းပြည်တော်စုသမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှတ်235ပုံမှတ်ခွဲခါခွေးနှင့်ပြည်တော်စုအစိုးရအဖွဲ့ဥပဒေပုံမှတ်68ပုံမှတ်ခွဲကာကြီးတို့ပါပြဋ္ဌာန်းချက်များအရာအောက်ဖော်ပြပါပြည်တော်စုဝင်ကြီးများအား၎င်းတို့၏သဘောဆန္ဒအလျောက်ယာဒုမှနှုတ်ထွက်ခွင့်ပြုလိုက်သည်1ဦးအောင်ကြီးပြည်ကြားရေးဝင်ကြီးဌာန2ဒေါက်တာဖေတက်ခင်ကျန်းမာရေးဝင်ကြီးဌာန3သိန်းစိန်နိုင်ငံတော်သမ္မတပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဟုတ်ကဲ့ဒါတက်ဆာတဲ့ဘေးမှာဒုတိယဝင်ကြီးခန့်အပ်တောင်းဝင်ပေးဆိုတဲ့အော်လေကျွန်တော်ဆက်ဖတ်ပြပေးပါမယ်။ဟုတ်ကဲ့ပါ။ဒုတိယဝန်ကြီးခန့်အပ်တောင်းဝင်ပေးပြည်တော်စုတမနာမြန်မာနိုင်ငံတော်နိုင်ငံတော်တမနာယုံအမိန့်အမှတ်16မြင်းဆောင်2014 1386ခုနှစ်ဝါကောင်လာဇန်3ရက်2014ခုနှစ်ဇူလိုင်လ29ရက်ဒုတိယဝန်ကြီးခန့်အပ်တောင်းဝင်ပေးခြင်းပြည်တော်စုတမနာမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှတ်234နှင့်ပြည်တော်စုအစိုးရအဖွဲ့ဥပဒေပုံမှတ်69တို့ပါပြဋ္ဌာန်းချက်များအရာကာကွယ်ရေးဦးစီးချုပ်ယုံကြည်မှဗိုလ်ချုပ်တင်အောင်ချစ်အားနယ်စပ်ရေးရာဝန်ကြီးဌာနဒုတိယဝန်ကြီးအဖြစ်ခန့်အပ်တောင်းဝင်ပေးလိုက်သည်ပုံသိန်းစိန်နိုင်ငံတော်သမ္မတပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဆိုတဲ့ကြေညာချက်နှစ်ဆောင်ပါခင်ဗျ။ဟုတ်ကဲ့ဒါကတော့ဟိုနှုတ်ထွက်သွားတဲ့ဝန်ကြီးတွေနှုတ်ထွက်တာပေါ့နော်ဒီခန့်ခန့်အပ်ခန့်အပ်ပေးခန့်ရတဲ့ဝန်ကြီးတွေတောင်းဝင်ခန့်အပ်ပေးခန့်ရတဲ့ဟုတ်ကဲ့ပါကြေညာချက်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဆက်ပြီးတော့ဒီနောက်ထပ်နှစ်ပုတ်တည်းက Daily 11နဲ့ကတပုတ်ကိုကျွန်တော်ဖတ်ပြကြင်ပါသေးတယ်ဒီ daily line နဲ့မှာပါတဲ့ဟာကအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီအပါအဝင်ကုမ္ပဏီ3ခုမှနိုင်ငံတော်တို့ရွှေစင်ပိတ်တာချင်းတထောင်နီးပါပေးသွင်းရန်ကြွေးကြံရှိကြောင်းစစ်ဆေးပေါ်ပေါက်ဆိုတဲ့ဒုတိယတပုတ်ပါဟုတ်ကဲ့ဆက်ပြီးတော့ဒီနောက်ဆုံးတပုတ်ကိုလည်းဒီ daily line နဲ့ပဲကျွန်တော်ထပ်ရွေးထားပါတယ်ခင်ဗျာဒါကတော့မီဒီယာနဲ့ပတ်သက်တဲ့ကိစ္စလေးပါဟုတ်ကဲ့တမနာကစာနယ်ဇင်းကောင်စီယာယီကိုတွေးဆောင်ခွင့်ပေးမိဆိုတဲ့သတင်းပါဟုတ်ဟုတ်ကဲ့ပါကုမောင်အက်ဒီတာအဘောကန္နာရရောဘယ်ဂျာနယ်ဘယ်သတင်းစင်တွေရမှာရွေးချယ်ထားလဲဗျကျွန်တော်တော့ဗျာဒီနေ့ဒီပဲ့တင်တန်ဂျာနယ်တွေရပါတော့ဒီနေ့ထွက်ရှိလာတဲ့ပဲ့တင်တန်ဂျာနယ်တွေရအက်ဒီတာအဘောကိုဖတ်ပြဖို့ရွေးချယ်ထားပါတယ်ဒါကလည်းခုနကိုမြတ်သူအောင်ဖတ်ပြသွားတယ်ဗောနော်ဒီနောက်ဆုံးအကြောင်းအရာလေးပါပဲမီဒီယာနဲ့ပတ်သက်တဲ့အကြောင်းအရာလေးဗောနော်ဟုတ်ကဲ့အစိုးရနဲ့မီဒီယာကြားမှာတဲ့အကြောက်တရားကင်းစင်ရေးဆိုပြီးတော့သူကခေါင်းစဉ်ပေးထားတာပါအက်ဒီတာလက်တလောတဲ့နိုင်ငံရေးအခင်းကျင်းတွင်အစိုးရကလည်းအာဏာရှင်ဘဝမှအသွင်ပြောင်းကပြုပြင်ပြောင်းလဲရေးအစိုးရအဖြစ်စ조사ရုံးကန်ရပ်တည်နေတဲ့ကဲ့သို့ပုဂ္ဂလိကမီဒီယာများကလည်းစင်စာအဖြတ်ခံဘဝမှရွေးရှားကစင်စာမဲ့အဖြစ်စ조사ရုံးကန်ရပ်တည်နေကြပါသည်ထို့အခြေအနေတွင်အစိုးရဟူသောအုပ်ချုပ်ရေးမှန်တိုင်ကမီဒီယာဟူသောစရုပ်ထမှန်တိုင်ကိုထင်ရှားရေးအပြစ်တင်ကြမ်းသည်ဟုကြောက်ခါမီဒီယာကလည်းအစိုးရကိုရန်သူတပွဲနှိတ်ကုတ်အေးယူသည်ဟုကြောက်နေကြပြီတဲ့ဒါကတော့ကိုမြတ်သူအောင်ရေဒီကျွန်တော်တို့ကလည်းလွတ်လပ်ခွင့်အတွက်ရုန်းကန်နေတယ်ပေါ့နော်မီဒီယာကလည်းဒီလိုပဲအစိုးရကလည်းအုပ်ချုပ်ရေးမှန်တိုင်းနဲ့ပတ်သက်ပြီးတော့ဒီစရုပ်ထမှန်တိုင်းကိုထင်ရှားရေးတယ်ဆိုပြီးတော့အပြစ်တင်ကြမ်းနေတယ်လက်ရှိအခြေအနေပါနော်မီဒီယာကလည်းအစိုးရရန်သူတပွဲနှိတ်ကုတ်အေးယူမှုတွေကိုကြောက်နေတယ်ပေါ့ဒါလေးကိုအဲ့ဒါသူတုံးသက်ရေးသားထားတာပေါ့နော်ဒီမှာဆက်လက်ဖော်ပြထားတာကတော့စင်စေးတဲ့ဒီမိုကရေစီနိုင်ငံမှာမန်နိုင်ကြီး၄ရက်ကတော့တောက်တိုင်များတဖွဲ့နိုင်ငံတော်ဝင်ကိုဂျိုင်းသူထမ်းပိုးကြရပါတယ်တဲ့ဒါကြောင့်နဲ့မန်နိုင်အားလုံးတပြေးညီဖွံ့ဖြိုးကြံ့ခိုင်ရန်အရေးကြီးပါတယ်မန်နိုင်တစ်ခုခုကဥပြက်ကြုံတည်နေလို့ရှိရင်တော့တဲ့ကြံ့မန်နိုင်၃ခုမှာဝင်ပြီကြရဖြစ်ပါတယ်ဝင်ပြီလျင်အလုတ်ပို့လုတ်ကြရတဲ့အတွက်အလုတ်ပို့လုတ်သူဟာလဲတဲ့အပြစ်ပိုပြောခံရတတ်ပါတယ်လက်တလောအနေထားမှာတော့အုတ်ချုပ်ရေးမှန်တိုင်းဟာအပြစ်ပြောခံရဆုံးဖြစ်နေတာမှာထိုသဘောတဘာဝကြောင့်ဖြစ်ပါတယ်တဲ့အလုတ်များသောမှန်တိုင်းမှာအမှားများနိုင်တာလဲတေချာနေပါတယ်တဲ့
Toto Pia Jinare, Media Manaha, Ocho Yemanine, Lone Tayo, Name Yema, Ben Yi Nidamia, Nangaye, Window Wimbogo, Miawe, Taina Binainello, Democracy, Soyaruga, The Boba Bare, Ocho Yemanine, Damyama, Tadayo, Jwenjin Muba, Jinta Nibime, Yichin Ane Dumia, Tawin Maji Dumia, Shimye Pitagedu, Media Manainwile, Tawin Kamu Anega, Jinwe Malaina Duri, Shigan Shinai Mare. ထိုသူတွေကိုဝေဖန်ပစ်တင်နေခြင်းတဲ့တာဝန်ခံမှုအားကောင်းကကျင့်ဝင်လိုက်နာသောမီဒီယာကောင်းများလွတ်လပ်စွာရှင်သန်ရည်တည်နေဖို့အတွက်ကိုတော့အားပေးအမြောက်ပြုခြင်းဟာလွန်စွာအရေးကြီးပါတယ်။ဒီလိုမှမဟုတ်ပဲနိုင်ငံပိုင်မီဒီယာကိုသာအပြုနေပြီးတော့ပုဂ္ဂလိကမီဒီယာတွေကိုအားနည်းအောင်ဖိနှိပ်ပြီးအစိုးရလုံတမျှကိုဝါရဖြန့်ချိရေးဟုသာအမြင်ခံနေရတဲ့ဘေးတွေရှိနေတာကိုလည်းသတိပြုရပါမယ်။ဒါကြ
ပြီးတော့စောင့်ရှောက်ခြင်းဖြင့်အစိုးရနဲ့မီဒီယာကြားမှာအကြောက်တရားတွေကင်းစင်ပါအောင်စောင့်ရက်နိုင်ပါတယ်လို့အတိပေးရပါတယ်ဆိုပြီးတော့ဒီမှာအဒီတာကရေးသားဖော်ပြထားတယ်ပေါ့နော်ဒါကတော့ဒီမီဒီယာနဲ့အုပ်ချုပ်ရေးမှန်နိုင်ကြပါတော့အစိုးရနဲ့ဂျာမာဒီလိုမျိုးတစ်ဖက်တည်းတစ်ဖက်ထိမ့်ညှိပြီးတော့ ဒီဒီမိုကရေစီခီးလန့်ကိုရှောက်တင်နေဆိုပြီးတော့တုံးတက်ရေးသားထားတာပါအခုဆိုလို့ရှိရင်ကိုမြတ်သူအောင်ရွေးချယ်ထားတဲ့သတင်းတွေကဘာများဖတ်ပြဖို့ရှိလဲမသိဘူးเนาะကျွန်တော်မျိုးစိမဒေးလီတွေကသတင်းတစ်ပုတ်ရွေးထားပါတယ်ဟုတ်ကဲ့ဗာသတင်းများလည်းခင်ဗျာပုဂ္ဂလိကမီဒီယာများနဲ့အစိုးရတင်းမှမှုမြင့်နေခြင်းပြန်ကြားရေးဝန်ကြီးနှုတ်ထွက်ဆိုပြီးတော့ကြေးထားပါဟုတ်ကဲ့ဆိုတော့ဒီသတင်
ပြီးရနောက်ပိုင်းမှာဒီအစိုးရနဲ့ပုဂ္ဂလိကမီဒီယာရဲ့ကြားမှာတဲမှမှုဖြစ်လာတဲ့နောက်ပိုင်းမှာဒီကြံကြိုင်းဝင်ကြီးနှုတ်ထွက်သွားရဲဆိုတဲ့အကြောင်းကိုသူကတင်းမှာရေးထားပါဆက်ပြီးတော့ဒီမှာဒီကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ဒီမြန်မာနိုင်ငံစာနယ်ဇင်းကောင်စီဦးတီဟာဆိုတာသူဘယ်လိုသုံးသပ်ထားလဲဆိုတော့အများစုကမျှော်လင့်မထားတဲ့ကိစ္စပါတဲ့သူတို့အထဲမှာဝင်ကြီးအဖွဲ့တွေနဲ့စံခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီတို့ကြားမှာလဲတခခုရှိမယ်ထင်ပါတယ်ဆိုပြီးတော့ဒီကိစ္စကိုသုံးသပ်ထားတာဗောနော်ဟုတ်ကဲ့ပြီးတော့ဒီမှာနောက်ထပ်ဒီမှာဒီနေရာမှာပေါ့နော်ဘယ်သူအစားထိုးမလဲဆိုရဲဟာတခုပြန်ပေါ်လာအောင်လဲဒီမှာသတင်းရေးရလူကပြန်ထောက်ပြထားတယ်ဗျ။အဲ့တော့မှာဗာရေးထားလဲဆိုတော့လက်လက်သွားတော့ပြည်ညာရေးဝင်ကြီးနေရာတွင်တဲ့လက်ရှိသမရဦးသိန်းစိန်ဤပြောရေးဆိုခွင့်ရှိသူလဲဖြစ်ပြည်ညာရေးဒုတိယဝင်ကြီးတူလဲဖြစ်သူဦးရဲထွတ်ဟာဝင်ကြီးဖြစ်နိုင်ခြင်းရှိတယ်ဆိုပြီးတော့ခံမှန်းပြောဆိုမှုရှိတဲ့အကြောင်းကိုသူကဒီသတင်းမှာဖော်ပြပေးထားတာပါခင်ဗျ။ကျွန်တော်ကတော့ဗျာအခုဒီလွတ်တော်တွေမှာရောလွတ်တော်ပြင်ပမှာရောတော်တော်လေးလူပြောများနေတဲ့ဒီ PR စနစ်ကိစ္စကိုဖတ်ပြမှာပေါ့နော်ဒီသတင်းကတော့ဒီနေ့ The Voice Daily မှာပါလာတဲ့သတင်းပဲဖြစ်ပါတယ်အဲ့သတင်းကိုကျွန်တော်ဖတ်ပြဖို့ရွေးချယ်ထားပါတယ်သတင်းကောင်းစဉ်ကတော့ PR စနစ်ကျင့်သုံးရန်တင့်မတင်ကော်မတီဖွဲ့စည်းဆုံးဖြတ်မိအချိုးကျကိုစားပြုစနစ် PR ကိုတိုင်းဒေသကြီးများဤပြည်သူလွတ်တော်ရွေးကောက်ပွဲများတွင်ကျင့်သုံးရန်တင်တော်မှုရှိမရှိကိုကော်မတီသို့မဟုတ်ကော်မရှင်တရက်ဖွဲ့စည်းပြီးဆုံးဖြတ်ရန်ဇူလိုင်လ29ရက်နေ့တွင်ကျင်းပသည့်ပြည်သူ့လွှတ်တော်အစည်းအဝေးတွင်အတည်ပြုလိုက်သည်ပီအာစနစ်ကျင့်သုံးနိုင်ရေးအဆိုကိုတိုင်းရင်းသားပါတီများနှင့်လွှတ်တော်အတွင်တိုင်းရင်းသားကိုယ်စားလှယ်အချို့ကကန့်ကွက်စာပို့ခြင်းအစည်းအဝေးမတက်ရောက်ဘဲဆန္ဒပြနေခြင်းများရှိနေသောကြောင့်ပွင့်လင်းမြင့်တာမှုရှိစွာဆုံးဖြတ်ရန်လိုအပ်သောကြောင့်ကော်မရှင်သို့မဟုတ်ကော်မတီတရက်ဖွဲ့စည်းပြီးပြည်တော်စုလွှတ်တော်၏အဆုံးအဖြတ်ရယူရန်လိုအပ်ကြောင်းပြည်သူလွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကဆိုသည်လို့ဒီမှာရေးသားဖော်ပြထားပါတယ်ဒါကတော့မနေ့ကလွှတ်တော်မှာဒီ PR စနစ်နဲ့ပတ်သက်ပြီးတော့ဗောနော်ဆုံးဖြတ်လိုက်တဲ့ဒီသူရဦးရွှေမန်းဆုံးဖြတ်လိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ရေးသားဖော်ပြထားတဲ့တဲ့မှာအဆိုပါ PR စနစ်ကျင့်သုံးရေးတွေ့တဲ့ကော်မတီသို့မဟုတ်ကော်မရှင်တရက်ဖွဲ့စည်းရန်အဆိုကိုတော့တဲ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကလွှတ်တော်ကိုယ်စားလှယ်တွေရဲ့အဆုံးအဖြတ်ရယူရမှာကန့်ကွက်တဲ့လွတ်တော်ကိုယ်စားလှယ်မရှိတဲ့အတွက်ကြောင့်အဆိုအားအတီဖြစ်ကြောင်းကြေညာခဲ့ပါတယ်တဲ့ဒါကတော့ကျွန်တော်တို့မနေ့ကလွတ်တော်တွင်မှာ PR စနစ်ကျင့်သုံးရန်တင့်မတင့်ကော်မတီဖွဲ့စည်းပြီးဆုံးဖြတ်မယ်ဆိုတဲ့သတင်းကိုကျွန်တော်ဖတ်ပြခဲ့တာပါကျွန်တော်စံတော်ချိန်နေ့စဉ်နဲ့အကတော်တစ်ပုဒ်ကိုဖေးထားပါတယ်သူကဒီမှာသူပြထားတဲ့ပုံလေးကလူကြီးတယောက်ကသတင်းစာဖတ်တာပေါ့နော်သတင်းစာဖတ်တဲ့အချိန်မှာသူကပြောလိုက်တယ်တာဂေတာတစ်စည်းကြီးမီးလောင်ပြန်ပြီးတဲ့ဟုတ်ကဲ့အချိန်မှာအောက်ကလူကမေးတယ်ဈေးပိတ်ထားချိန်လောင်တာဆိုပဲဆိုပြောအပြီးတော့ပြီးတော့ဘေးနားမှာအဲဒေါ်ကြီးတယောက်ကသူ့ကလေးလေးကိုပြောတာပေါ့နော်ဟဲ့တဲ့ခင်မီဈေးကြီးဖြစ်ချိန်တန်လို့နေမှာပေါ့အောက်ကကလေးလေးကပြန်ပြောထိုးနီးလကောင်းထိုးနီးလကောင်းထိုးနီးလကောင်းဆိုဟုတ်ကဲ့
ဒါတော့ဗျာတချို့ဈေးတွေမီးလောင်ပြီးတဲ့နောက်ပိုင်းမှာခင်မီဈေးတွေဖြစ်ဖြစ်လာတဲ့ပုံစံကတွန့်ဆရာတယောက်ချင်းလာနေတူပါတယ်။ဟုတ်ကဲ့။ဒီညဘက်ဈေးပိတ်ထားတဲ့အချိန်မှာပဲဈေးတွေကထထလောင်နေကြတော်တော်တော့ထူးဆန်းနေကြတာ။ဟုတ်ကဲ့။မီးကဒီညဘက်ဈေးပိတ်ထားတဲ့အချိန်တွေမှာပဲလောင်တတ်တာများလာတယ်ရာလည်းရှိနေပါတယ်။ဟုတ်ကဲ့။အခုဆိုလို့ရှိရင်တော့ကိုမြတ်သူအောင်ဖပြခဲ့တဲ
DBB ကိုကြည့်ရှုအားပေးနေကြသူပြည်သက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။